အခုလည်းလို့လက်နဲ့ကြည့်လို့ကြရတော့ပါလို့သူတို့တန်လေးညင်နေခိုင်းမလို့ခုံအောင်မနေကြရှိနေလို့မျိုးဝတ်ခိုင်းနေရညီမလည်းကိုယ့်ကို PDF လို့သဘောထားတယ်ပေါ့နော်ညီမကတော့ဘာပဲကိုင်းနေ PDF ပေါ့နော်လက်ရှိမှာအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လက်အောက်မှာဖွင့်လှစ်ထားတဲ့စာသင်ကျောင်းပေါင်း 9,000 ကျော်ရှိပြီးတော့အများစုကတော့လွတ်မြောက်နေမြေတွေမှာပါစာသင်ခန်းတွေဟာချို့ချို့တက်တက်ဖွင့်လှစ်သင်ကြားပေးနေရပြီးတခါတလေမှာတော့စာသင်ခန်းတွေရဲ့အနီးနားမှာတိုက်ပွဲတွေဖြစ်တတ်ပါတယ်ဒါပေမဲ့ထောင်ပေါင်းများစွာသောဆရာဆရာမတွေဟာကလေးတွေရဲ့ပညာသင်ယူခွင့်အတွက်စွန့်လွတ်စွန့်စားပြီးသင်ကြားပေးနေကြပါတယ်မင်္ဂလာပါရှင်မြန်မာနိုင်ငံတဝမ်းမှာရှိတဲ့လူခွင့်ရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒိုးအတန်အပတ်စဉ် Podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကို Foundation Heron တဲကကူညီပံ့ပိုးပေးထားတာပါ။ဒီတစ်ပတ်အစီအစဉ်ကိုတော့ဒိုးအတန်ရဲ့သတင်းတောက်ကဆက်လက်တင်ဆက်ပေးသွားမှာပါ။ဆောင်းမအတွင်းလုံခြုံရေးအခြေအနေတွေကြောင့်နာမည်နဲ့အတန်တချို့ကိုပြောင်းလဲအသုံးပြုထားပါရစေရှင်။แม่จีอ่ะดิจ้องหลอกจ้อลิจีละจ้ะอะจ้ะแล้วคลีอยู่สุบท้ายอ่ะบ่รู้ซิซี้ลงๆเนี่ยหนีไปแล้วตะคุกๆสิจ้องนี่ไปทั่วเลยဆိုရှင်เนี่ยคลีอยู่ยังเปลี่ยนเปลี่ยนพี่กันมาพี่กันมาเสียมาเลยลงนอกกับเปลี่ยนแม่จีไปจ้ะนี่ဆိုแล้วข่มออกดีเลยมาวุ่นค้านนี่เลยวุ่นค้านไอ้หลูမျိုးด้วยสิซิยิงရှင်นี่เนเนซ้นเนาะไอ้หลูตะบัดตันนี่ตะบัดหน้าบัดตันนี่น่ะไปจ้องတော့ไปไล่อ่ะเสียมาไข่ๆงาปะโกต้ายเดตาจีเด้ก็ตอไลน์ตะพั่วรีทิ้งฉุบท้าได้เนมีตะคุกก็โกดูโกราสาเต็งจ้องมาเต็งจ้าไปนี่แหละเสียมาเดียวป่ะအသက်33နှစ်အရွယ်ရှိပြီဖြစ်တဲ့သူဟာအာနာမသိငင်ကပဲခူးတိုင်းရဲ့တခြားကြေးရော်တစ်ခုကတိုက်နယ်ဆေးရုံမှာတာဝန်ထမ်းဆောင်နေတဲ့ဆေးဝန်ထမ်းတယောက်ဖြစ်ပါတယ်။တော်လိုင်းအစမှာတော့သူဟာသူ့ရဲ့ဆေးပညာတွေကိုတိုက်ပွဲရှည်တန်းမှာအသုံးချခဲ့ပါတယ်။ဒါပေမဲ့အခုတော့သူဟာလေတန်းကျောင်းသားတွေကိုမြန်မာစာသင်ကြားပေးနေပါတယ်။ကျောင်းကတော်လိုင်းတပ်ဖွဲ့တွေထိန်းချုပ်ထားတဲ့ကြေးရော်တယောက်ကဗုဒ္ဓဘာသာဖုံးတော်ကြီးကျောင်းတစ်ခုမှာဖွင့်ထားတာပါ။ဒါပေမဲ့စစ်ကောင်စီရဲ့တပ်စခန်းနဲ့လည်းတမိုင်လောက်ပဲဝေးပါတယ်။ဒါကြောင့်လက်နက်ကြီးပစ်ခတ်တာလေကြောင်းတိုက်ခိုက်တာနဲ့ရင်ဆိုင်တိုက်ပွဲတွေမကြမကြာဖြစ်တတ်ပါတယ်။ဒိုးအတန်ကအဲ့ဒီရွာကိုရောက်နေခဲ့ချိန်တုန်းကလည်းစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ရွာသားတချို့ထိခိုက်ဒဏ်ရာရခဲ့ပါတယ်။ဒါပေမဲ့မက်ခိုင်ခိုင်ရှင်းပြသလိုပဲလက်ရှိမှာကလေးတွေကအဲ့ဒီအန်နေရီတွေနဲ့ယင်ပါနေကြပြီဆိုတာကဒီစစ်ပွဲရဲ့ဝမ်းနည်းစရာအချက်ပါ။အခုလည်းလို့လက်နဲ့ကြည့်လို့ကြရတော့ပါလို့သူတို့အတန်လေးညင်နေခိုင်းမယ်လို့ခုံအောင်မနေစရာရှိနေလို့မျိုးဝက်ခိုင်းနေရဒီဘက်ကကလေးကြတော့လို့အတွေ့အကြုံစီရများပါလို့လားမသိဘူးလက်နဲ့ကြည့်တဲ့နေခဏခဏကြာနေရဘူးကြောက်တဲ့လူတွေကြောက်တယ်လို့အဲ့လိုဒါတော့တုံတုံကြီးကြောက်တယ်လို့မရှိဒီဘက်မှာကြတော့စစ်ကအရင်ကအကြောင်းမဖွင့်ခင်နေရလို့ဖြစ်ပြီးတော့ချောင်တိန်နေရတဲ့လူတွေများတော့လေလုံညိုကြီးကအဓိကစိန်ခေါ်မှုဖြစ်ပေမဲ့အဲ့ဒီတခုတည်းအခက်ခဲကြုံနေရတာတော့လည်းမဟုတ်ပါဘူးအဲ့ဒီကျောင်းကကျောင်းသားအများစုကစစ်ဆောင်စခန်းတစ်ခုကနေကျောင်းလာတက်ကြတာပါသူတို့တွေဟာကျောင်းကိုရောက်ဖို့အန္တရာယ်များတဲ့တော်လန်တိုင်းနာရီနဲ့ခြီအောင်လမ်းလျှောက်လာကြရပါတယ်ကျောင်းမှာအသက်9နှစ်ကနေ15နှစ်အတွင်းရှိတဲ့ကျောင်းသား150ကျော်ရှိပြီးစစ်ကောင်စီရဲ့လက်နက်ကြီးတိုက်ခိုက်မှုကြောင့်ပျက်စီးနေတဲ့ခေါင်မိုးတစ်ခုအောက်ကခန်းမကျဲထဲမှာစုပြီးစာသင်ကြရတာပါမတူတဲ့အတန်းတွေအတွက်တိကျစာသင်ခန်းတွေမရှိပါဘူးအမျိုးသားညီညွတ်ရေးအစိုးရ NUG ကဆရာဆရာမတွေအတွက်သင်တန်းတွေပေးပြီးကျောင်းအတွက်စာရေးကိရိယာတချို့ထောက်ပံ့ပါတယ်ဒါပေမဲ့ကျောင်းသားကျောင်းသူတွေအတွက်ကျောင်းသုံးဖက်စာအုပ်တွေလောလောငှငှရှိမနေပါဘူးအွန်လိုင်းကစာသင်ဖို့အင်တာနက်မရသလိုဖုန်းလိုင်းကလည်းပြတ်တောင်းပြတ်တောင်းပါဒီကျောင်းလိုပဲခက်ခဲပြီးမကြာခဏအန္တရာယ်ကြုံရတဲ့အခြေအနေမှာဖွင့်ထားတဲ့စာသင်ကျောင်းတွေအများကြီးပါ NUG ရဲ့ပညာရေးဝန်ကြီးဌာနကတော့သူတို့ထိန်းချုပ်မှုအောက်မှာရှိတဲ့လွတ်မြောက်နေမြေတွေမှာစာသင်ကျောင်း 9,300 ကျော်ရှိပြီးတော့ဆရာဆရာမပေါင်း 61,800 ကျော်တာဝန်ထမ်းဆောင်နေတယ်လို့ဆိုပါတယ်ပညာရေးဝန်ကြီးဌာနကဆရာမဒေါ်သူသူကတော့အဲ့ဒီဆရာဆရာမတွေဟာတိုင်းပြည်အနာဂတ်အတွက်သက်တမျှအရေးပါတယ်လို့ဆိုပါတယ်အနာရှင်တွေမပေါ်ပေါက်လာအောင်ပေါ့နော်နောက်တစ်ခုကပညာနဲ့ခွဲခြားစိတ်ဖြာနိုင်တဲ့မျိုးဆက်သစ်တည်ဖြစ်ဖို့အတွက်လွတ်လပ်ပြီးတရားမျှတတဲ့ခွဲခြားဆက်ဆံမှုကိနဲ့အလူပေါင်းမှုတည်ဆောက်ဖို့ဆိုလို့ရှိရင်ကျမတို့ပညာသင်ကြားမှုကအရေးကြီးတဲ့အခန်းခဏမှာပါတယ်အဲ့တော့ဒီပညာသင်ကြားမှုအတွက်ကိုလက်ဆင့်ကမ်းပေးတဲ့ဆရာဆရာမတွေကလည်းအရေးကြီးတဲ့အခန်းခဏမှာပါတယ်ပေါ့နော်ဒ
ဒါပေမဲ့အဲ့ဒီဆရာဆရာမတွေဟာသူတို့ရဲ့အသက်နဲ့ရင်းပြီးလုံနေကြရတာပါ။အာနာသိမ့်ပြီးကလေးက၄နှစ်နီးပါးအတွင်းစစ်ကောင်စီရဲ့တိုက်ခိုက်မှုတွေကြောင့်ចောင်းပေါင်း103ចောင်းထက်မနည်းထိခိုက်ပျက်စီးခဲ့ရတယ်လို့ NUG ပညာရေးဝန်ကြီးဌာနကဆိုပါတယ်။ဆရာဆရာမတွေဟာပုဂ္ဂိုလ်ရေးဆိုင်ရာနဲ့ပတ်သက်ပြီးတော့လည်းကြီးကြီးမားမားဆွန့်လွတ်ထားကြရတာပါ။သူတို့ဟာလာသာအနေနဲ့တလားကိုတသိမ်းပဲရပြီးတော့အဲ့ဒါကိုတော့လာတိုင်းမှန်မှန်မရကြပါဘူး။ဒေသခံတွေကသူတို့ကိုအခြေခံစားတောက်ကုန်တွေထောက်ပံ့ကြပြီးတခါတရံမှာသူတို့ရွာသားတွေရဲ့နေအိမ်မှာပဲနေကြပါတယ်။2022ခုနှစ်ဖေဖော်ဝါရီလမတိုင်ခင်ကတော့အသက်30အရွယ်မက်ဂရစ်ဟာနိုင်ငံတကာတင်ယိုးနဲ့တင်းတဲ့အကြောင်းတစ်ကြောင်းမှာစာတင်နေခဲ့ပြီးနိုင်ငံသားသားတွေကိုလည်းမြန်မာစာတင်ပေးနေတာပါ။အာနာသိမ့်မီလနည်းနည်းအကြာမှာတော့သူဟာကင်းပြင်းနယ်တဲကတော်လန်ဤနယ်မြေမှာစာစတင်ပေးနေပါပြီ။မခိုင်ခိုင်လိုပါပဲ။တိုက်ပွဲတွေကတိတ်ဝေးဝေးမှမဟုတ်ဘူးဆိုတာသူတည်ပါတယ်အခုဆိုရင်အမြင်နဲ့ဒီပြင်ဆင်ထားရတာပေါ့ကြောဘူ8 AG ဘောင်းမီပြီးတော့ဟိုဆန်ဘူးစီဘူးပေါ့နော်ပြင်ဆင်ထားရတယ်တစ်ခေါက်ကတော့အစိုးဆုံးလုံမှာပဲပေါ့နော်လုံးဝကိုနေတဲ့နေရာတစ်ခုလုံးကြီးဘုံးချပြီးတော့မိွှတ်ခံလိုက်ရတယ်ခုအိမ်ကြီးပါပါသွားတယ်ပေါ့နော်ခြာတင်နေရင်းနဲ့တော့လက်နက်ကြီးတန်ရတော့တနေ့ကိုဘုံပြီးလို့ကြရတယ်တခါတော့တော်တော်အရေးကြီးလို့ဆိုပြီးတော့ရှိုးရီတဲ့တွားနေရတာမျိုးလည်းရှိကြပေါ့မက်ဂရစ်ရဲ့လှူရှာမှုကသူ့မိဘနှစ်ပါးနဲ့မောင်ငယ်တယောက်ကိုဖမ်းခံရစေခဲ့ပါတယ်သူတို့တွေကအများစုပြန်လွတ်ခဲ့ပြီမဲ့သူ့ဖေကတော့စစ်ကြောရေးမှာနှိပ်စက်ခံရတဲ့ဒဏ်တွေကြောင့်ပြန်လွတ်ပြီးမကြခင်မှာလေဖြတ်သွားပါတယ်။မက်ဂရစ်တယောက်ဆူဆူရွားရွားကိုအပြစ်ရှိတယ်လို့ခံစားခဲ့ရပါတယ်။ဒါပေမဲ့သူ့ဖေနဲ့စကားပြောပြီးနောက်ပိုင်းမှာတော့စာဆက်တင်မှုစိတ်ခွန်အားပြန်ရခဲ့ပါတယ်။အဖေစကားတခွန်ကြောင့်လို့ထင်တယ်ပေါ့နော်။ဟမ်။အော်ဖေလေးဖြတ်ပြီးတော့ပေါ့နော်။ဒီမှာအင်ကိုမဆက်သွယ်ရဘူးပေါ့နော်။ဒီမှာလုံးဝမဆက်သွယ်ရတော့အော်ကိုကြောင့်ဖြစ်သွားရတာပေါ့နော်ကိုမိသားစုကတစ်စိတ်တစ်ပိုင်းလုံးကြီးဟိုစီးပွားရေးတွေထိပေါ့နော်အကုန်လုံးဖြစ်သွားတာဆိုတော့ညီမမဆက်တွေ့နိုင်ခဲ့ဘူးပေါ့နော်ညီမလည်းရုပ်သေးတိုးပြက်တွေဖြစ်နေတာပေါ့နော်အဲ့ချိန်မှာဟိုအဖေကိုဖုန်းခေါ်တော့ဖေသမီးပြန်လာခဲ့ရမလားပေါ့နော်ဟိုသမီးဒီလုပ်ကိုလက်လျှော့တော့မယ်ပေါ့နော်အဲ့လိုမျိုးဆိုတော့အဖေကဟာပြန်မလာရဘူးပေါ့နော်ပြန်မလာရဘူးပေါ့နော်ဟိုအဖေတို့အဖေလက်ထက်မှာအဖေမလုပ်နိုင်ခဲ့တဲ့ကိစ္စကိုပေါ့နော်ငါသမီးကလုပ်နေတာမဟုတ်လို့အဖေကခုံယူတယ်ပေါ့နော်စစ်ပွဲဆောင်ကဆရာဆရာမတွေအခက်ခဲမျိုးမျိုးနဲ့ရင်ဆိုင်နေရချိန်မှာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီလို့သူတို့ကိုသူတို့ခေါ်တဲ့စစ်ကောင်စီထိန်းချုပ်နယ်မြေတွေထဲမှာစာတင်ရတာလဲလွယ်လှတာတော့မဟုတ်ပါဘူး။နိုင်ငံရေးအကျဉ်းသားများအကူအညီစောင့်ရှောက်ရေးအသင်း APP ရဲ့စီးရင်စရာတွေအရအာနာသိန်းစာကလေးကစစ်တပ်ကဖမ်းဆီးခဲ့တဲ့ဆရာဆရာမပေါင်း469ယောက်ရှိပြီး385ယောက်ကတော့အခုထိအကျဉ်းထောင်တွေထဲမှာဖမ်းဆီးခံထားရသေးပါ။အဲ့ဒီနေရာတချို့ကတော့အာနာဖီဇန်ကြီးပြည်သူ့လှုပ်ရှားမှု CDM မှာပါဝင်ခဲ့ပြီးသူတို့ရဲ့အစိုးရကျောင်းဆရာဆရာမအလုပ်ကနေနှုတ်ထွက်လိုက်ယုံလေးနဲ့ထောင်ချခံခဲ့ရတာပါတချို့ကလည်း NUG online ကျောင်းဒါမှမဟုတ် NUG နဲ့ချိတ်ဆက်ပြီး online ကသင်တဲ့ကိုယ်ပိုင်ကျောင်းတွေမှာစာသင်တဲ့အတွက်ဖမ်းဆီးခံရပြီးထောင်ဒဏ်နှစ်ရှည်ချမှတ်ခံထားရသူတွေဖြစ်ပါတယ်ပြည်ပဆိုင်ရာလူ့အခွင့်အရေးကြီးညာစာရန်အပိုက်16မှာလူတိုင်းပညာသင်ကြားခွင့်ရှိသည်လို့ကြေညာထားပါတယ်ဒါပေမဲ့မြမမဟာဗျူဟာနဲ့မူဝါဒလိလာရေး Institute ISP မြန်မာရဲ့အစီရင်ခံစာတစ်စောင်မှာတော့အာဏာသိမ်းမှုနောက်ဆက်တွဲအဖြစ်မြန်မာနိုင်ငံကကျောင်းသား10တန်းလောက်ပညာသင်ယူခွင့်ရမနေကြဘူးလို့ထုတ်ပြန်ပါတယ်။ဒုတန်တဲ့စကားပြောခဲ့တဲ့ဆရာဆရာမတွေကတော့သူတို့ရဲ့ပုဂ္ဂလိကရည်မှန်းချက်တွေကိုခဏမေ့ထားပြီးကလေးတွေပညာဆက်သင်ခွင့်တည်တည်ချာချာရစေဖို့သူတို့ရဲ့အသက်နဲ့ရင်းပြီးလုပ်ကိုင်နေကြပါတယ်။အနေနဲ့ရှိပြီးသူ့မိသားစုအပေါ်လည်းတက်ရောက်မှုရှိပေမဲ့မက်ဂရစ်ကတော့ပြည်သူတွေရဲ့ပညာသင်ကြားခွင့်ကိုကာကွယ်ပေးတဲ့နည်းလမ်းတစ်ခုအဖြစ်ခံယူထားတဲ့သူ့ရဲ့လက်ရှိအလုပ်ကိုဆွဲဆွဲမြဲမြဲလုပ်နေသေးပါ။ညီမလည်းကိုယ့်ကို PDF လို့သဘောထားတယ်ပေါ့နော်။ညီမကတော့ဘာပဲကိုင်းတဲ့ PDF ပေါ့နော်။အဲဒါဆို PDF တရားပြည်သူတွေကကာကွယ်ပေးတဲ့နယ်ကိုင်းတယ်။ညီမတို့ကလည်းညီမတို့ပြည်သူတွေရဲ့ပညာရေးအနာဂတ်ပေါ့နော်။အတွေးခေါ်အရာအလုံးဟာသင်ငန်းနဲ့ဆိုင်တာ ਉਹ အဲ့တော့ညီမကလည်းဘာပဲကိုင်းထားတယ်။ဘာပဲကိုင်းပြီးတော့တက်စင်ညာကြဖြစ်စင်ညာဖြစ်အေးပါပဲ။ဒီပညာရေးကိုရှေ့ဆက်မယ်။တနေ့ကြာရင်ငါတို့ခံစားခဲ့ရတဲ့နည်းနည်းခံစားခဲ့ရတဲ့ဒီမိုကရေစီအဝိသက်တွေကိုပေါ့နော်ငါတို့ရဲ့မျိုးဆက်တွေကလုံးဝအမြဲတမ်းခံစားနေရမယ်မခိုင်ခိုင်ကတော့အနာဂတ်မြန်မာနိုင်ငံတော်ကအကြောင်းတွေကိုလုံခြုံဖော်ရွေပြီးပျော်စရာကောင်းတဲ့အကြောင်းတွေဖြစ်လာဖို့မျှော်လင့်နေပါတယ်ဒီအနာဂတ်လူငယ်လေးပေါ့နော်သူတို့ကလည်းသူတို့အဆင်ပြေရှုံးဖို့နေကြနေပါတယ်တခြားတော့ဘာမှတော့လူကြီးမအောင်အကုန်လုံးကောင်းကောင်းမွန်မွန်ရွှေရွှေမွန်မွန်နဲ့လေဟ
ကိုဘဝတက်လန်နေလို့ဆောင်းနိုင်လို့ရှင်ကျင်းနေတယ်။မျိုးဆက်တဲ့လူငယ်လေးတော့ပေါ့။မြင့်မြင့်မမဟောသူတို့လိုက်နိုင်တဲ့သူတို့လိုချင်တဲ့ပုံစံလေးပဲဖြစ်စေချင်တာပေါ့။ကိုကိုဝါသနာပါလို့ရှင်ဝါသနာပါတဲ့ဥစ္စာတိုင်းပဲဖြစ်စေချင်တာ။ဒို့တန်ရဲ့ဒီတစ်ပတ်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။နားဆင်သူတွေရဲ့လူမှုကွန်ရက်ပေါ်ကနေဝေဖန်ကြံပေးတာတွေကိုလည်းကြိုဆိုပါရစေ။နောက်တစ်ပတ်မှာထုတ်လွှင့်မယ့်ဒို့အတန်ပေါ့ဒ်ကတ်ကိုလည်းစောင့်မျှော်နားဆင်ပေးကြပါအောင်ရှင်။